င်္ဂလာပါရှင် MCN ရုပ်သံသတင်းဌာနကနေနေ့စဉ်စစ်စင်တင်ဆက်ပေးနေတဲ့ Today's Business အစီအစဉ်ကနေကြိုဆိုပါရစေ။ Today Business အစီအစဉ်မှာဆိုလို့ရှင်တော့နေ့စဉ်နိုင်ငံတော်သုံးငွေကြေးပေါက်စီနှုန်းတွေနဲ့အတူရွှေစီနှုန်း73စီစီနှုန်းစံစီနှုန်းတွေအပါအဝင်စီးပွားရေးဆိုင်ရာတခြားထူးခြားရေးသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရစေရှင်။ပထမဆုံးအနေနဲ့နိုင်ငံတကာသုံးငွေကြေးပေါက်စီနှုန်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့2016ခုနှစ်အောက်တိုဘာလ18ရက်အင်္ဂါနေ့ဘူဘန်ကနေထုတ်ပြန်တဲ့နိုင်ငံတကာငွေကြေးပေါက်စီမှာဆိုလို့ရှင်တော့အမေရိကန်ဒေါ်လာကို1259ကျပ်၊ဥရောပဒေါ်ယူရိုကို1386ကျပ်၊စင်ကာပူဒေါ်လာ908ကျပ်၊တရုတ်ဒယွမ်186ကျပ်၊အိန္ဒိယဒရူပီ18.9ကျပ်၊မလေးရှားဒရင်ဂစ်169ကျပ်နဲ့ထိုင်းတဘက်35.8ကျပ်ဝင်းကျင်အသီးသီးပေါက်စီရှိနေကြတာဖြစ်ပါတယ်ရှင်ဆလပီဒီကနေ့အတွက်ရွှေစည်းနှုံးတွေကိုတင်ဆက်ပေးရမယ်ဆိုလို့ရှင်တော့ဒီကနေ့နေ့လယ်2နာရီမြမရွှေစည်းကွက်မှာ16ပေးရတကြက်သာအယောင်စီ136,200ကျပ်နဲ့အဝယ်စီ136,300ကျပ်စီးဖြစ်ခဲ့ပါတယ်ကမ္ဘာရွှေစည်းမှာဆိုလို့ရှင်တော့တက်ထရိုင်အောင်စကောဒေါ်လာ1260ဒေါ်လာပေါက်စီရှိနေရပါအခုဖော်ပြခဲ့တဲ့ရွှေစည်းတွေကတော့ဒီကနေ့ညနေ3နာရီနောက်ဆုံးရရှိထားတဲ့ရွှေစည်းနှုန်းတွေဖြစ်ပြီးတော့အချိန်နဲ့တပြေးညီပြောင်းလဲနိုင်ပါတယ်ရှင်ဆလပီရန်ကုန်မြို့က73စီစည်းနှုန်းအချိန်တွေကိုတင်ပြရမယ်ဆိုလို့ရှင်တော့ဒီဇယ်တလီတာကို600ကနေ615ကျပ်ဝင်းချင်းပရီမီယံဒီဇယ်တလီတာကို620ကနေ630ကျပ်ဝင်းချင်းအောက်တိန်92တလီတာကို610ကနေ620ကျပ်ဝင်းချင်းအောက်တိန်95တလီတာကို650ကနေ680ကျပ်ဝင်းချင်းအသီးသီးပေါက်စီရှိနေကြတာဖြစ်ပါတယ်ရှင်ဒီကနေ့အတွက်စံစင်းနှုန်းပြောင်းလဲတွေကိုတင်ဆက်ပေးရမယ်ဆိုလို့ရှင်တော့အမထစံကျန်းတစ်အိတ်ကိုအရေးသွေးပေါ်မူတည်ပြီး18000ကျပ်ကနေ18500ကျပ်ပတ်ဝန်းကျင်ရှိနေပြီးတော့စံချောပေါ်စံမွေးတစ်အိတ်ကိုအရေးသွေးပေါ်မူတည်ပြီးတော့3000ကျပ်ကနေ36000ကျပ်ထိရှိတယ်လို့ဝါဒလန်မြန်မာနိုင်ငံစံစဘာကုန်စည်တိုင်းကနေသိရပါတယ်ရှင်အခုဆက်လက်ပြီးရန်ကုန် Stock Exchange နောက်ဆုံးဈေးကွက်အခြေအနေကိုတင်ဆက်ပေးရမယ်ဆိုလို့ရှင်တော့ First Myanmar Investment Company Limited ကအစုရှယ်ယာတစုကို16500ကျပ်နဲ့ဈေးဖွင့်ထားပြီးတော့16500ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်မြန်မာတိလဝ SESS Holding Public Limited ကတော့အစုရှယ်ယာတစုကို48000ကျပ်နဲ့ဈေးဖွင့်ထားပြီးတော့48000ကျပ်နဲ့ဈေးပိတ်ခဲ့တာပါမြန်မာ Citizen Bank Limited ကတော့အစုရှယ်ယာတစုကို8600ကျပ်နဲ့ဈေးဖွင့်ထားပြီးတော့8900ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်ရှင်အခုနောက်ဆုံးအနေနဲ့စီးပွားရေးဆိုင်ရာသတင်းတစ်ပုဒ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်စီးပွားရေးပညာရေးနဲ့အလုပ်ကိုင်ဆိုင်ရာတွေကိုဂျပန်နိုင်ငံနဲ့ချိတ်ဆက်နိုင်မဲ့ Japan Protest Expo 2016ကိုတက်မရော်ခမ်းမမနိုဝင်ဘာလ4ရက်နေ့ကနေ6ရက်နေ့ထိပြသသွားမှာဖြစ်ပါတယ်။ဒီကြောင်းရာပြည်စုံကိုတော့ MCN သတင်းတော့ကေဆွန်နေကသတင်းပေးပို့ထားပါတယ်ရှင်။ဂျပန်နိုင်ငံနဲ့မြန်မာနိုင်ငံယဉ်ကျေးမှုရှင်ဖလှယ်တဲ့အနေနဲ့ Japan Protest Expo 2016မှာအခုလောအလုပ်အကိုင်နဲ့ပညာရေးနယ်ပယ်တွေကိုချိတ်ဆက်နိုင်အောင်ထည့်သွင်းပြသမှာဖြစ်ပါတယ်။အော်တိုဘာ18ရက်ကရန်ကုန်မြို့ဗိုလ်ချုပ်အောင်ဆန်းလမ်းမှာရှိတဲ့ Central Hotel မှာ၅ချိန်မြောက် Japan Protest Expo 2016ပြပွဲနဲ့ပတ်သက်ပြီးစာနာဇင်းမိတ်ဆက်ပွဲပြုလုပ်ခဲ့တာပါတို့ဂျပန်ကကြောင်းနေလဲပါမယ်နောက်ကဂျပန်နဲ့ပတ်သက်ပြီးအလုပ်ကိုင်လုပ်တဲ့ company တွေပေါ့နော်အဲ့လိုမျိုးတွေလည်းပါမယ်နောက်ခီးသွား company တွေလည်းပါမယ်ဆိုတော့အကြောင်းကလည်းဟိုဘက်မှာကြောင်းသွားတက်ချင်းလဲအဆင်နဲ့ညှိနှိုင်းလို့ရအောင်အလုပ်ကိုင်ကြတော့လဲဒီဂျပန်မှာရှိတဲ့အလုပ်ကိုင်တွေမကပဲねဗမာပြည်တွင်းမှာရှိတဲ့ဒီဂျပန်ကုမ္ပဏီတွေပေါ့အဲဒါကနေအလုပ်ခေါ်တဲ့ဟာမှာလည်းအလုပ်ဝင်လုပ်လို့ရအောင်ဒီလိုမျိုးအလုပ်ကိုင်ခွင့်လန်းနေအတွက်လည်းစီစဉ်ပေးထားတယ်ဒီပြပွဲမှာဂျပန်နိုင်ငံကထုတ်ကုန်တွေဂျပန်ရိုးရာအစားအစာဂျပန်နိုင်ငံရဲ့ပညာရေးဂျပန်နိုင်ငံကအလုပ်အကိုင်ရှာဖွေရေးအေဂျင်စီတွေနဲ့ဂျပန်ရိုးရာယဉ်ကျေးမှုတွေပါဝင်တဲ့ကုမ္ပဏီပေါင်း60ကျော်ကပြခန်းပေါင်း150ကျော်ပြတ်တာသွားမှာဖြစ်ပါတယ်ဟိုတယ်နဲ့ခီးသွားလာရေးအတွက်ကိုထောက်ပံ့ပြုစေမယ်ဒီဓာတ်ပုံပြိုင်ပွဲပေါ့နော်ကျွန်တော်တို့ဇီကရေမြေတောတောင်ရှုခင်းစင်နရီအလှပတွေနဲ့ကျွန်တော်တို့ရဲ့ culture တွေကိုဟိုကျွန်တော်တို့အရှိတောင်အရှာတယ်မကပေါ့နော်အခုဒီ social network ကနေတဆင့်ပြန့်နှံ့သွားတဲ့အခါမှာနောက်ဥရောပအထိပေါ့နော်အဲ့တော့ကျွန်တော်တို့ travel and tour ဆိုတဲ့ promotion ကိုရည်ရွယ်တာပေါ့အဲ့ဒီရည်ရွယ်တာလေးသူ့မှာပါလာပါတယ်အစီအစဉ်တစ်ရက်အနေနဲ့
နောက်တစ်ခုကကြာတော့ကျွန်တော်တို့သချင်းစုပြိုင်ပွဲအဲ့ဒါလေးကိုသူထည့်ထားပါတယ်ကတ်တုံးစကောင်ပြိုင်ပွဲမြန်မာနိုင်ငံမှာရှိတဲ့တဘာဝအလှရှုခင်းတွေကိုရိုက်ကူးထားတဲ့ဓာတ်ပုံပြိုင်ပွဲနဲ့ဂျပန်သချင်းစုပြိုင်ပွဲတွေပြုလုပ်သွားမှာဖြစ်ပြီးပြိုင်ပွဲ၃ခုလုံးအတွက်စိတ်ဝင်စားသူမြို့သူမဆိုဝင်ရောက်ရှင်ပြိုင်နိုင်မှာဖြစ်ပါတယ်ရှင် MCN ရုပ်သံသတင်းဌာနရဲ့ Today's Business အစီအစဉ်ကို www.mcntv.biz လူမှုကွန်ရက် Facebook စာမျက်နှာပေါ်မှာတော့ MCN TV News နာမည်နဲ့ရှာဖွေကြည့်ရှုနိုင်မှာဖြစ်ပါတယ် MCN သတင်းဌာနရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကြော်ညာထည့်သွင်းလို့ရဆိုလို့ရှိရင်တော့ဖုန်းနံပါတ်39936398469ကိုဖြစ်စေ email လိပ်စာကတော့ newsroom.mcn@gmail.com ကိုဖြစ်စေဆက်သွယ်နိုင်မှာဖြစ်ပါတယ် MCN သတင်းဌာနရဲ့ Today Business အစီအစဉ်ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျမဖြူလာဦးပါရှင်